ငါရင်လေကြေကွင်းမတက်ခံစားရပါလေ။ဝမ်းနေရမှာလား။ကြေနေရမှာလားဆိုတာငါဆုံးဖြတ်လို့မရနိုင်ခဲ့ဘူး။နေရတော့ငါ့ကိုကျေးဇူးတင်နေမယ်လို့ပြောလဲမှာလေ။ငါနောက်ဆုံးအချိန်ထိနေဟောကတိတီးခဲ့လို့ Welcome to Welcome. Promise. Mamá lo pio. ¿Qué le pedimos? ¿Cómo